မြင့်တန်ပြီးရုပ်စုရဲ့ပထမဦးဆုံးစပြီးတော့တွေ့ရတဲ့ပြီးရဲ့အတန်ထွက်ကခေါ်ခိုင်ခေါ်ကပြီးရဲ့အတန်ထွက်ခိုင်ဆိုတာကအတိတ်ပဲခေါ်ခေါ်အတန်ထွက်မတူဘူးเนาะခေါ်ခေါ်ခိုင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 ်ကျုပ်လို့ဆရာတို့ပြောချင်တယ်ဆိုရင်ထိုင်းလို့ခိုင်ကိုင်လို့ခေါ်တယ်ပေါ့နော်အဲ့တော့သူ့ကိုဘယ်လိုဆွဲရမလဲဆိုရင်ဆရာတို့ကအရင်ဆုံးတကြောင်မြင်းရဲ့ဘောင်ထဲမှာပဲသူ့ကိုထည့်ပြီးတော့ဆွဲရတယ်သူ့ကိုဘယ်လိုမျိုးမှားတတ်လဲဆိုရင်ဆရာတို့သူ့ရဲ့အမှန်ဒီအပေါ်ဆုံးမြင်းကိုတွားထိမယ်ရှစ်ပုံစံလေးဆွဲမယ်တစ်ချက်မြင်းလေးအောက်ကိုချမယ်နှစ်ချက်ထောင်းကြအောင်ဆွဲမယ်သုံးချက်ပြန်တက်မယ်တစ်ချက်ဒါမှမှန်အဲ့ဒါကိုဆရာတို့ကသူ့ကိုခေါင်းကြီးဒီလိုမျိုးကြီးကြည်ပြီးဒီလိုမျိုးလေးတွေရေးလာတယ်ဆိုရင်လည်းမှားတယ်အောက်ဆုံးမြင်းမှာဒီလိုမျိုးသွားပြီးတော့ဆွဲတယ်ဆိုရင်လည်းမှားတယ်ပြီးတော့အပေါ်ဆုံးမြင်းကိုကြော်ပြီးတော့ဒီလိုမျိုးလာပြီးတော့ဆွဲတယ်ဆိုရင်လည်းမှားတယ်မှားတယ်ပြောပြရနော်ဒီထီကိုနားလေလားဟုတ်နားလည်ပါတယ်နားလေတယ်နော်ဟုတ်ပြီအဲ့ဆိုသူ့ရဲ့အမှန်ဒီဆရာတို့တချောင်းမြင်းထဲရဲ့ဘောင်ထဲမှာပဲဆရာတို့ရှိရတစ်ဆက်သေးဆွဲရတယ်နော်ဒါမှအမှန်အဲ့ဒါကိုရှစ်ကဒီလိုတစ်ခါဆွဲဒီလိုတစ်ချက်ချက်ဒီလိုတစ်ချက်ချက်ဆွဲလို့မရဘူးเนาะအဲ့ဒါတတိထားပြီတစ်ဆက်တည်းပဲဆွဲရတယ်ဆရာပြောခဲ့သလိုမျိုးဆရာကတကြောင်မြင်းထဲမှာသူ့ကိုရေးလိုက်တယ်ဆိုရင်စလုံးကအကြီးဖြစ်နေမှာပေါ့အရင်အရှိအပတ်တုန်းကပြောခဲ့သလိုဘာလို့မှလဲသုံးပုံတစ်ပုံလောက်ကိုဘလို့ယူခဲတံလေးနဲ့မိန်လေးမြင်းတားလိုက်ပေါ့တဝက်လောက်ပဲယူသုံးပုံတစ်ပုံလောက်ကိုပဲယူဒီလိုပဲဆွဲဒီလိုပဲဆွဲအဲ့ဒါကိုအတီယူပြီးတော့ဆွဲဒါမှမဟုတ်ဘူးဆိုရင်တရားမင်းကိုအပြည့်ပဲဆွဲအစင်ပြေသလိုဆွဲဒါလည်းမှန်တယ်ဒါလည်းမှန်တယ်ဒါလည်းမှန်တယ်နော်ခေါ်ไข่အတန်ဖက်ကခေါ်ไข่မဟုတ်ဘူးနော်ခေါ်ခေါ်ไข่တတိထားနော်ခေါ်ไข่အတန်ကြားရတာရပြောနေတာဟုတ်ကြပါလားကြားပါဗျာကြီးနော်ကြီးရမယ်နော်โอเคဆိုရင်နောက်ထပ်အမြင့်တန်ပြုတစ်ခုဆက်ပြီးတော့တွားလိုက်ရအောင်စီဒုတိယအမြင့်တန်ပြုစုတစ်လုံးကတော့သူ့အဓိပ္ပာယ်ကလည်းသူ့တန်ထက်ကလည်းခေါ်ပဲခေါ်ခုอ่ะအကောင်ရှာထောက်မယ်ခေါ်ခုอ่ะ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 ခေါ်ခုอ่ะခေါ်ခုอ่ะခုอ่ะခေါ်ပြီးရဲ့အတန်ထွက်ခုอ่ะခုอ่ะဆိုတာကဘူးလို့လဲသူ့ကိုခေါ်တယ်လို့ဆရာတို့ကပလင်းလို့လဲခေါ်တယ်နော်ခေါ်ခုอ่ะခေါ်ခုอ่ะခေါ်ခုอ่ะအကောင်ရှာထောက်ခုอ่ะခုอ่ะအဲ့ဒါမှတန်ပြီခေါ်ခုอ่ะသူ့ကိုလဲဆရာတို့တချောင်းမြင်းရဲ့ဘောင်လေးရပဲဆိုရင်နော်သူကတော့ကာကြီးပုံစံလေးဆွဲလို့ရတယ်ဒီလိုမျိုးအစံပါတဲ့ကာကြီးပုံစံလေးဆွဲမယ်တစ်ချက်နှစ်ချက်မြင်းလေးအောက်ချမယ်သုံးချက်တောင်းကြအောင်ဆွဲမယ်လေးချက်ပြန်တက်မယ်ငါးချက်ဟုတ်ပြီနော်အစံပါတဲ့ကာကြီးပုံစံလေးပေါ်ဆုံးမြင်းကိုထိမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်အစံပါတယ်ကာကြီးပုံစံလေးဆွဲမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်ဒီမှာဆရာက site 3 site ဆွဲပြထားတာနော်အကုန်လုံးမတော့အဆင်ပြေတဲ့ပုံစံမျိုးနဲ့ရေးအဲ့တော့ဘယ်လိုမျိုးလေးမှားတယ်လဲထပ်ပြောမယ်
ရှမ်းမှာဆိုလို့အပေါ်ဆုံးမြင်းမှာဒီလိုမျိုးကြော်ပြီးလာဆွဲတယ်ဆိုရင်အမှားအောက်ဆုံးမြင်းမှာဒီလိုမျိုးလာပြီးတော့ဆွဲတယ်ဆိုရင်အမှားဖင်ကြီးပြီးတော့ခေါင်းရှိုးနေတဲ့ပုံစံမျိုးဒီလိုအကြီးကြီးဒီလိုမျိုးရေးတယ်ဆိုရင်မှားတယ်အဲ့ဒါမှားတဲ့ပုံစံမျိုးပြရတယ်ဒီဘက်မှာက site 3 site ဆွဲပြပေးထားတယ်1 2 3တိုက်တဲ့ပုံစံနဲ့ရေးမှန်တယ်အဲ့တော့တချောင်းမြင်းကိုအပြည့်ပဲရေးသုံးပုံတစ်ပုံပဲယူပြီးတော့ရေးအလဲတစ်ဝက်မှာပဲမြင်တာပြီးတော့ရေးအဆင်ပြေသလိုရေးနော်ဟုတ်ကဲ့อืมဒီထီကိုနားလဲလား ဟုတ်ကဲ့နားလည်ပါတယ် อืมအတောင်ထက်ကဘယ်လိုခေါ်တော့ขอขวด คอขวด อืมขอขวด ขอ นะ ขวด ครับขอขวดโอเคနောက်ထပ်နံပါတ်3ရဲ့မြင့်တံပြီးရုပ်စုကချောဒီမှာနော်အတန်းထက်ကချောချောဆိုတာဘီရဲ့အတန်းထွက်ချင်းကတော့အတန်းပြတ်တယ်လင်းကွင်းအောင်ပြောတာရွှေဘုံဖျားမှာရောင်းနေအများကြီးပဲချောဘီရဲ့အတန်းထွက်ချင်းလင်းကွင်းသူ့ရဲ့အတန်းထက်ကဆိုရင်နော်ချောချောချင်းချောချင်းလင်းကွင်းချောကဘီရဲ့အတန်းထွက်ချင်းလင်းကွင်းနော်ချောချင်းချောချင်းသူ့ကိုဆရာတို့ကအရင်ဆုံးအစံတေးသေးလေးစပြီးတော့ဆွဲတစ်ချက်မြင်းလေးအောက်ကိုချမယ်နှစ်ချက်ဒီလိုမျိုးလေးဆွဲမယ်သုံးချက်ဒီလိုပြန်ဝိုက်မယ်ဒီလိုမျိုးလေးပြန်ပြီးတော့တက်ဒါလေးပဲပြန်ဆွဲပြမယ်နော်အစံတေးသေးလေးဆွဲမယ်မြင်းလေးအောက်ချမယ်ဒီလိုမျိုးလေးပြန်ဝိုက်ချောချင်းထပ်ဆွဲပြမယ်နော်တခြားလိုက်ကြည့်နော်ဟိုဆရာဆွဲပြဆရာလိုက်ကြည့်နော်လိုက်မရေးနဲ့အောင်နော်ဆရာရေးဖို့အချိန်ပေးထားတာဆိုတော့ဒီလိုမျိုးလေးဆွဲမှာအဲ့ဒါမှအမှန်အဲ့ဒါကိုအဲ့ဒါမှားတဲ့ပုံစံပြောပြလို့အဲ့လိုမှားအောင်ရေးလာမရေးလာနဲ့နော်မှားအောင်ရေးလာတွေ့ပြီဟမ်ဒီလိုမျိုးဆွဲတယ်ဒီထိလည်းမှန်သေးတယ်ဒီမှာဒီလိုမျိုးကြီးတွေဆွဲလာအဲ့လိုမျိုးကြီးတွေမရဘူးနော်ခလေးလို့ဆရာတို့ကမြင်းချောင်းအပေါ်မှာပဲသူကရှိရမှာဒီနှစ်ခုလုံးကဒီလိုအောက်ကိုကြော်လာလို့မြင်အဲ့ဒါဆိုရင်မှားတယ်သတိထားအဲ့ဒါနော်သတိထားအဲ့ဒါနောက်တစ်ခုအဲ့လိုမျိုးအဲ့လိုမျိုးပြီးရင်ဘယ်လိုထပ်ပြီးတော့မှားတတ်သေးလဲဆိုရင်ဒီထီကတော့မှန်တယ်ဆရာတို့မြင်းအပေါ်ဒီလိုမျိုးရှည်ရှည်ကြီးတွေမြင်အဲ့ဒါဆိုရင်လည်းမှားတယ်နော်အဲ့ဒါဆိုရင်မှားတယ်သတိထားနော်အဲ့လိုမှားတဲ့ပုံစံမျိုးနားလည်လားဒီထီကိုနားလည်လားထပ်ဆွဲပြရမယ်နော်အစံတေးသေးလေးဆွဲမယ်မြင်းလေးအောက်ချမယ်ဒီလိုမျိုးလေးဝအစံတေးသေးလေးဆွဲမယ်မြင်းလေးအောက်ချမယ်ဒီလိုမျိုးလေးဝအစံတေးသေးလေးဆွဲမယ်မြင်းလေးအောက်ချမယ်ဒီလိုမျိုးလေးဝอืมကြမယ်နော်ချောချင်းလင်းကွင်း ဆရာဒီလိုမျိုးလားဆရာ อืมအေးဟုတ်တယ်မှန်တယ်မှန်တယ်
အမြင့်တန်ပြည်အုပ်စုရဲ့နံပါတ်4ပြည်ကိုကြည့်ရနံပါတ်4ပြည်ရဲ့အတန်ထွက်ကဆရာတို့ထောထန်နောက်မှာနောနုနဲ့စုံတာမို့လို့အာကောင်ရှာထားမြန်မာလိုဆိုရင်ပလင်အောင်ပြောတာပလင်ထောထန်ထန်ထန်เนาะထောထန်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 ဆိုရင်မှားတယ်เนาะထောထန်ထောထန်ထောထန်ပလင်ထောထန်ပလင်ထောထန်ပလင်သူ့ကိုဆရာတို့အလေရန်ပြီးရုပ်စုမှာရှိတယ်ကြော်ကျန်းပုံစံမျိုးပဲအစံတသေးလေးဆွဲတယ်မြင်းတစ်စောင်းဆွဲတယ်ဒီလိုမျိုးလေးဝိုက်တယ်ဆရာတို့ဒီထိဆိုရင်ကြော်ကျန်းအဲ့ဒါမရက်မနဲ့ဒီလိုမျိုးလေးပြန်ဝိုက်သွားဒီလိုမျိုးလေးအပေါ်ဆုံးဟာရင်တော့ဆွဲပြရနော်လိုက်ကြည့်နော်ဒီလိုမျိုးလေးဆွဲမှုဒီလိုမျိုးလေးထောထန်ဒီလိုမျိုးလေးအပေါ်ဆုံးဟာဒီလိုမျိုးစပြီးတော့အရင်ဆုံးဆွဲကြည့်အပေါ်ဆုံးဟာဒီလိုမျိုးစပြီးတော့ဆွဲကြည့်နော်ထောထန်ထောထန်ထောထန်အောက်ကဟာတွေကဒီလိုပုံစံမျိုးလေးတေနေဒီလိုပြန်ဝိုက်အောက်ကဟာကိုဆွဲပြရတယ်နော်ရှင်းရဒီလိုမျိုးလေးဆွဲမယ်တေနေဒီလိုပြန်ဝိုက်တေနေဒီလိုပြန်ဝိုက်နော်တေနေဒီလိုပုံစံမျိုးအဲ့ဒါအောက်ကဟာလေးအဲ့ဒါကိုဆရာတို့ကနှစ်ခုဆက်လိုက်တော့ဘယ်လိုမျိုးဆက်လို့ရမလဲဆိုရင်ဒီလိုမျိုးဆရာတို့ဆက်ပြီးတော့သူ့ကိုဆွဲလို့ရတယ်စံတသေးလေးဆွဲမယ်မြင်းတစ်စောင်းဆွဲမယ်ဒီလိုမျိုးလေးပြန်ဝိုက်ပြီးရင်အောက်မှာတသေးလေးပဲနော်သူကအောက်ကဟာလေးတသေးလေးပဲဒီလိုပုံစံမျိုးလေးနော်ဒီလိုပုံစံမျိုးလေးနော်ရလား ဟုတ်ရတယ်ဆရာဒီလိုမျိုးပါဗျာဒါအိုက်ကအရန်ကြီးသွားပြီအေးသူ့ရဲ့အရန်ကြီးသွားပြီကလေးဒီလိုမျိုးမှားပြအောင်မယ်နော်ဒါဆွဲထားတာမှန်တယ်မဒီလိုမျိုးအဝေးကြီးလို့မရဒီလိုမျိုးအဝေးကြီးမရနည်းနည်းလေးကတ်ပြီးတော့ဆွဲပြီးသူ့ကိုဒီလိုမျိုးလေးကတ်ဆွဲပြီးမထီတော့တော့မထီနဲ့ဒီလိုမျိုးလေးဒီလောက်ထိဒီလောက်ထိဟလို့ကြီးမရအောင်ဒီလောက်လေးဆိုရင်ပုံမှန်ဒါဆိုရင်မှန်ဒါဆိုရင်မှားတယ်အရန်အောက်ကဟာနဲ့ဘောဟာအရန်မခွာနဲ့နော်နီးနီးလေးပဲနည်းနည်းလေးပဲကွာမှာဆရာတက်ပြီးသွားပြီอืมทุกต้องမှန်တယ်โอเคဒီနေ့တန်းတက်ကဆရာ3ခုနဲ့ join ထားတာဆိုရင်ဝင်19ယောက်မတက်တာပေါ့ဒီနေ့ဝင်းဝင်းမင်းတင်းမြတ်တင်းစုမြတ်တော်တာတန့်စင်စိုးတန့်စင်စုမြတ်စုရှိုင်းပြေအောင်ရှိုင်းမှန်အောင်ငိမ့်စုစုမြတ်မီလိုစောမေဘူးတော်လီယိုကြည်ဖြူစင်ထိုက်ချူချူอืมโอเคขอบคุณนะคะနေ့တိုင်းအားပေးလို့ကျေးဇူးအများကြီးတင်ပါတယ်အားလုံး
โอเคนะရမယ်နော်ဒီทีနောက်ကိုထပ်ပြီးထည့်ကြည့်အောင်နံပါတ်5လုံးမြောက်ရဲ့ဖြေကထောถุงထောထောထောถุงถุงငါထောถุงအိတ်ကိုပြောတာအိတ်ဆိုတဲ့နေရာမှာ main ကလေးတွေလွယ်စလင်းဘက်အိတ်လို့စလင်းဘက်အိတ်ကိုပြောတာမဟုတ်ဘူးပလာစတစ်အိတ်တို့ဥပမာဆရာတို့ကစူပါမားကတ်ကထည့်ပေးတဲ့အိတ်တွေလို့အဲ့ဒီအိတ်ကိုပြောတာ main ကလေးတွေလွယ်တဲ့စလင်းဘက်အိတ်ကိုကြတော့ထိုင်းလို့ဆိုရင်ကပောက်လို့ခေါ်တယ်ကရပောက် rising သုံးတန်နဲ့ကရပောက်ဆိုတာအိတ်အဲ့ဒါတော့မှခုနပြောတဲ့ဂူဂျီတို့ channel တို့ကိုပြောတာနော်ပေါ်မှာရှိတဲ့ထောထုငါကြတော့ပလာစတစ်အိတ်တို့ဂုံနီအိတ်တို့ကျွတ်အိတ်တို့စူပါမားကတ်ကထည့်ပေးလိုက်တဲ့အိတ်တို့ဥပမာထိုင်းမှာဆိုရင်ဆရာတို့ဥပမာ7-Eleven ကထည့်ပေးလိုက်တဲ့အိတ်တို့ပေါ့နော်အဲ့ဒီအိတ်တွေပြောတာအဲ့ဒါဆိုရင်ထုံပုံမှန် main ကလေးလွယ်စလင်းမဲ့အိတ်ယောက်ျားလေးလွယ်တဲ့အိတ်ဆိုရင်ထိုင်းလို့ဆိုရင်ကပောက်လို့ခေါ်တာပေါ့နော်ဒါဆိုရင်တော့အိတ်ဒါဆိုရင်ပတ်စံအိတ်ပတ်စံအိတ်ဆိုရင်ထိုင်းလို့ဆိုရင်ကရပောက်စတန်လို့ခေါ်တယ်ပေါ့နော်အဲ့ဒါဆိုရင်ပတ်စံအိတ်ဒီမှာရှိတဲ့အိတ်ကကြတော့ထောถุงထောถุงထောถุงเนาะမတူသူ့ကိုဘယ်လိုဆွဲရလဲဆိုရင်ဆရာတို့ကငင်းချောင်းထဲမှာပဲသူ့ကိုထည့်ပြီးတော့ဆွဲရတယ်သူ့ရဲ့အစံလေးကိုဆရာတို့အောက်ဆုံးမြင့်နဲ့ထိပြီးတော့ဆွဲမယ်အပေါ်တန်းတန်းတက်မယ်ကောကင်လို့ဝိုက်ချဒါလေးပဲအစံအထဲထည့်ရမှာနော်အဲ့ဒါကိုသတိထားပြီးနော်အစံလေးကအထဲကိုထည့်မယ်တန်းတန်းလေးတက်မယ်ဒီလိုမျိုးလေးဝိုက်ချအဲ့ဒါကိုဆရာကအစံကိုအပြင်သွားပြီးတော့ထုတ်တယ်ဆိုရင်အဲ့ဒါအနိမ့်တန်ပြီးရုပ်စုမှရှိတယ်ဟောဆန်ဖောင်းဖြစ်သွားတယ်တတိထားအစံအပြင်ကိုထုတ်တယ်ဆိုရင်ဟောဆန်ဖောင်းအစံထဲထည့်တယ်ဆိုရင်ထောထုံတတိထားနော်အဲ့နှစ်ခု တရားအစမ်းနဲ့ဒီဘက်ပြေးရမြင်းချောင်းနေရအရန်ကတ်လို့မရဘူး ဟေးဒါဘယ်လိုပြောတာလဲ တရားဒီလိုမျိုးဆရာအစမ်းနဲ့ဒီဘက်ဘေးရမြင်းချောင်းနေရအဲ့လိုအရန်ကတ်လို့မရဘူးမရဘူးဒါအရှိသုံးမှာဆွဲထားတဲ့ဘီကမှန်တယ်ဒုတိယအလုံးမမှန်ဘူးဘာလို့လဲသိလားအဆိုင်ကြီးနေလို့ဒီလိုမျိုးကြီးနေလို့ဒီလောက်ကြီးမရဘူးအဲ့ဒါဆိုရင်မှားတယ်အစံပုံမှန်ပဲအစံတတိလေးပဲဆွဲပုံမှန်ဒီလိုမျိုးလေးဝိုက်ချအဲ့ဒါဆိုရင်မှန်တယ်ဟုတ်ကဲ့ဒါဆိုရင်မှန်တယ်အဲ့မယ်နော်အဲ့ဒါဆိုရင်ငါးလုံးပြီးသွားပြီနော်ငါးလုံးပြီးသွားပြီโอเคရမယ်နော်အဲ့တော့နင်းနေသွားတဲ့ငါးလုံးထဲမှာနားမလည်တာဘာရှိလဲဆရာအောင်မေးပါခင်ဗျာမေးလို့ရတယ်ဒါတော့ထိုင်းနံပါတ်0 1 2 3 4ပြီးသွားတော့ငါးနေစငါးကိုထိုင်းလို့ဘယ်လိုခေါ်လဲဆိုရင်ငါးကိုထိုင်းလို့ဟာဟာနော်ပေါ်လင်းတုံးတန်ဟာအောက်ကမြင့်တယ်နဲ့ဖိဆိုဟာမြန်မာလိုဆိုရင်ပြောရမလားဟာသူအောက်ကဖိဆိုဟာဟာဆိုတာငါအဲ့ဒါဟိုမှာဆရာတို့သူ့ကိုဘယ်လိုဆွဲရမလဲဆိုရင်အစံတေးသေးလူမျိုးလေးဆွဲမယ်လူလေးဝိုက်မယ်ပြီးတော့လေးပုံစံမျိုးဒါဆိုရင်လေးမော်လားအဲ့ဒါကိုဆရာတို့ကအဲ့လိုမျိုးမဆွဲဘဲနဲ့သူ့ကိုဒီလိုမျိုးလေးပြန်ဝိုက်ချလိုက်လို့ရတယ်နော်sorry ဒီလိုမျိုးလေးဝိုက်လိုက်
ဒါလေးပဲနော်မလိုက်ကြည့်နော်တခြားလိုက်ကြည့်နော်ဟာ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 ရမယ်နော်ဒီမှာလေးဆရာအလူဆွဲပြပြီးမယ်ဟာနော်မရဘူးဆိုရင်မေးအားမနာနဲ့နော်ဆရာကျွန်တော်ကိုတော့နောက်တစ်ခါတော့ဆွဲပြပေးပါဆရာသမီးကိုနောက်တစ်ခါဆွဲပြပေးပါပြောတော့အားမနာနဲ့နော်ဟာရတယ်နော်နားလည်လားဟုတ်နားလည်ပါတယ်อืมပြရနားလည်ပါတယ်ဆရာခင်ဗျာအော်ဟုတ်ကဲ့အဲ့အလုံးကြီးနှလုံးကလေညီဖို့လိုလားဆင်တစ်လုံးသေးတစ်လုံးကြီးပဲနေရအောင်อืมသမီးအစမ်းကတော့ပုံမှန်စိုက်ပဲဆွဲရမှာဥပမာဆရာတို့ကသမီးရဲ့ဒီရှိရဟာလေးကတော့ပုံမှန်လေးဆွဲပြီးဒီလိုမျိုးဒီမှာဒီလိုမျိုးကြီးလာလို့မြအဲ့ဒါဆိုရင်တော့မှားတယ်တည်တည်လေးပဲဆွဲတည်တည်လောက်ဆိုရင်ရပြီသမီးရဲ့ပုံမှန်လေးဝိုင်းလိုက်တယ်ဆိုရင်ဆရာတို့ရပြီဒီလိုပုံစံမျိုးလေးဆွဲလိုက်အဲ့ဒါဆိုရင်ရပါอืมဝိုင်းတော့အကြီးမဆွဲနေဘူးโอเคထပ်ဆွဲပြပေးမယ်နော်ငါ့ကိုထိုင်းလို့ဘယ်လိုခေါ်လဲဆိုရင်ဟာဒီလိုမျိုးလေးဆွဲမယ်ဆရာတို့ဟာဟာอืมဒါလေးပဲနော်ကျွန်တော်တို့ကမှန်တယ်ကောက်တော့ပါအဲ့ဒါဆိုရင်ငါ6ကိုထိုင်းလို့ဆရာတို့ဘယ်လိုခေါ်လဲဆိုရင်6ကိုကြတော့ထိုင်းလို့ဆိုရင်ဟုတ်နော်ဟုတ်ဟုတ်ဟုတ်မြန်မာလိုဟုတ်မဟုတ်ဘူးနော်ထိုင်းလို့ဆိုရင်ဟုတ်ဟုတ်နော်သူ့ကိုဘယ်လိုဆွဲရမလဲဆိုရင်ဒီလိုမျိုးလေးဆရာကိုဆွဲမယ်ဒါလေးပဲဟုတ်ဟုတ်ဟုတ်နော်ဟုတ်သူ့ကိုဆရာတို့ဒီလိုမျိုးလေးဝိုက်မယ်ဒီလိုမျိုးလေးဆွဲမယ်နော်ဟုတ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 ်ရလားပြီလားဟုတ်နားလည်တယ်ဆရာနော်အဲ့ဒါဟုတ်ဆရာအဲ့ဒါလေမြင်းနှစ်ကြောင်းမှအတွင်းထဲမှာပဲမလားဆရာဟုတ်တယ်ဒါမြင်းရဲ့ဘောင်ထဲမှာပဲဆွဲရမယ်ဆရာခင်ဗျာအဲ့ဟိုအပေါ်ကအချောင်းလေးရတယ်ကူးကူးလေးလောက်ကအောင်မလားအဲ့တန်တန်လေးပဲဆွဲရတာဒီလိုမျိုးဆွဲရမှာသမီးကိုကိုလေးလည်းရတယ်တန်းတန်းလေးလည်းရတယ်ဒီလိုမျိုးပုံမှန်ဒီလိုမျိုးလေးဆွဲတယ်ဆိုရင်လည်းရပါတယ်စောင်းစောင်းလေးပေါ့နော်တန်းတန်းဆောင်းဆောင်းလေးဟုတ်ရရင်ပုံစီအဲ့လိုမျိုးပါပဲတီးတော့တီးခံဆရာအဲ့ဗီဒီယိုပါထပ်ပို့ပေးလိုက်မယ်နော်ထပ်ပြီးတော့နားလည်လွယ်အောင် YouTube ကနေတောင်းပြီးတော့ခဏလေးစောင့်ပြီးတော့ထိုင်းနံပါတ်တွေကတော့လေမှတ်ရတာလွယ်တယ်ဆရာတို့ဆိုတာပဲနည်းနည်းခက်တာရေးတာတော့အဲ့လိုမျိုးပဲသိပ်ပြီးတော့မခတ်ဘူးအဲ့ဒီ10လုံးကိုမပတ်ပြီးတော့သူကသုံးနေမှာ
ဟုတ်ဆွဲကြည့်နော်ဆရာစောင့်မင်းနေအမနာနဲ့ဆွဲမသိရင်မေးကဲအဲ့ဒါဆိုရင်နောက်တစ်ခုထပ်ပြီးတော့ထပ်ကြည့်ရအောင်ဆရာတို့နံပါတ်ခွန်ထိုင်းလို့ဘယ်လိုခေါ်လဲဆိုရင်အာကောင်လေးကိုရှာထားလို့ရတယ်ဆရာတို့ကြေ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 နော်ကြေဆိုတာကဆရာတို့ခွန်ဘယ်လိုဆွဲရမလဲဆိုရင်ဆရာတို့သူ့ကိုကာကြီးပုံစံလေးဆွဲလိုက်နှစ်ပုံစံဒီလိုမျိုးလေးတေနှစ်ပြီးရင်ဒီလိုsorry ဒီလိုမျိုးလေးပြန်သွားဒါလေးပဲဆွဲပြမယ်နော်ဒီလိုမျိုးလေးဆွဲမယ်တေနှစ်ပြီးတော့ဒီလိုမျိုးလေးပြန်သွားတယ်ဒီလိုမျိုးလေးဆွဲမယ်တေနှစ်ဒီလိုမျိုးလေးဆွဲမယ်တေနှစ်ဒီလိုမျိုးလေးဒီလောက်နှစ်ထိနေဆိုရင်တော့ရပြီဒီလိုမျိုးဒေါင်းရင်ကြကြရမလို့ဆရာတို့ဆိုရင်ဒီလိုမျိုးပဲရေးနေတာပဲသွားကြာလို့ဒီလိုမျိုးပဲဆွဲလိုက်တာဒီလိုမျိုးပဲဆွဲလိုက်တာအဲ့လိုမျိုးဆိုလည်းမရအောင်မဟုတ်ရတယ်မှန်အောင်တေချာပေါ့နော်စစ်စစ်နှစ်ကြအောင်ဆွဲမယ်ဆိုရင်တော့သူ့ရဲ့ဒီပို့တိုင်းဆရာတို့ဆွဲပေးရတယ်ကြည့်ဒီလိုမျိုးပေါ့နော်ဆရာတို့ဆိုရင်အဲ့လောက်ပဲဆွဲဒီပုံစံမျိုးပေါ့နော်ဒီလိုမျိုးလေးပဲဆရာတို့ဆွဲကြည့်နော်ဒီလိုမျိုးလေးဆွဲကြည့်နော်ကြည့်နော်ကြည့်နည်းနည်းလေးတော့ခတ်တော့ဒီနေ့ကဆရာအဲ့လောက်ပဲသင်ပေးမယ်သုံးလုံးပဲသင်ပေးမယ်နော်ကြည့်ရမယ်နော်နားလေလားဒီထိကိုနားလေလား ဟုတ်နားလည်ပါတယ် ဟုတ်နားလဲပါတယ် လည်ပါတယ် ဖြစ်နားလည်မယ်နော်အဲ့ဒါကိုဆရာတို့ကသူ့ကိုဘယ်လိုဆိုမလဲဘယ်လိုဆိုမလဲsorry ဘယ်လိုဆိုမလဲဆရာတို့ဟမ်ဘယ်လိုဆိုမလဲလို့သူ ဆရာနောက်ဆုံးတင်တဲ့ခွန်ကိုမေးရလားဆရာ အားလုံး ရဲ့ ဘယ်လိုဆိုမလဲအားလုံးပြန်မေးတာအားလုံးမေးတာအမားတို့အားလုံးမေးတာဘယ်လိုဆိုမလဲဆိုရင်တော့ကြည့်ဘယ်လိုဆိုမလဲဟမ် ဆရာနံပါတ်တွေအားလုံးကိုပြောရလားခုနဘီးတွေရောဒီနေ့တင်သမျှအကုန်လုံးလား နံပါတ်တွေအားလုံးပြောတာတုံညာနေအခုတင်တဲ့ခွန်တီဘယ်လိုဆိုမလဲ ဟော ศู ศู นย์ นย์ อืม หนึ่ง หนึ่ง สองสอ ส ง อง สาม สี่ สี่ ห้า หก เจ็ด หก อ่ะ
อืม1 2 3 4 5 6 7ဆရာတို့ကသူ့ကြပြလေးလို့မှတ်လိုက်လို့ရတယ်ဘယ်လိုမှတ်မှာလဲနင်းsorry ဟိုကကြံခဲ့ရနော်တုံညကြံခဲ့ရနော်ศูนย์สูง สูง หนึ่ง 1 สอง 2 สาม 3 สี่ 4 ห้า 5 หก 6 เจ็ด 7 အဲ့ဒါကြပြလို့ဆရာတို့မှတ်လို့ရတယ်สูงဘယ်လိုမှတ်လို့ရလဲဆိုရင်ဆရာတို့ကสูง1 2 3 4สูง1 2 3 4ဟုတ်ကဲ့စုမျက်နှာရပါတယ်ခင်ဗျာสูง1 2 3 4สูง1 2 3 4 5 6 7နှစ်ခေါက်ဆိုရမှာနော်နှစ်ခေါက်စီဆို5 6 7 5 6 7ပြီးရင်ရှစ်ကိုဘယ်လိုခေါ်လဲဆိုရင်ရှစ်ကိုထိုင်းလို့ဆိုရင်ပဲ10ကို9ကို9 10ကို10ဘာသာပိတ်မယ်နော်10သူကလည်းတစ်ခါပဲဆရာတို့ကသူ့မှတ်မယ်ဆိုရင်สูง1 2 3 4 3 4เนาะสูง1 2 3 4สูง1 2 3 4 5 6 7 5 6 7 8 9 10 8 9 10เนาะโอเคได้ไหมครับได้ไหมครับทุกคน ได้ค่ะ โอเคไหมได้ค่ะโอเคทุกคนโอเคไหม โอเคค่ะ โอเคค่ะเก่งจังเลยนะคะสูง1 2 3 4สูง1 2 3 4 5 6 7 5 6 7 8 9 10 8 9 10เนาะสูง1 2 3 4สูง1 2 3 4 5 6 7 5 6 7 8 9 10 8 9 10เนาะอาจจะอย่าลืมมาทำเนาะ ဟုတ်ကဲ့ပါဆရာ โอเคเอาไปကဲအဲ့ဆိုတော့မေးမယ်เนาะမေးလိုက်ကြအောင်ဟုတ်ပြီတင်းစုမြတ်ဆိုကြည့်ပါအောင်တင်းစုမြတ် สูง1 2 ဒါနေ့တင်သွားတဲ့ထဲမှာနားမလည်ရရှိလားမရှိဘူးเนาะ ရှိ ဟုတ်ပြီ ပါ အဲ့ ဘူး ဆို ဆရာ အိမ်စာလေးပုံမှန်ထပ် ရှိ ပြ ပါ ပါ ဘူးဆရာ နောက်တစ်ပတ်အင်္ဂါနေ့ကြာရင်ပြန် ဟု ပြီး တ် တော့ ကဲ့ တွေ့ ပါ ပါ ဆရာ ဘိုင် ဟုတ်ကဲ့ပါဘိုင် ဘိုင် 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 ဆရာ 拜拜卡。 ဒီနေ့ဆက်တနာရွေးတင်သွားတာเนาะ ဟုတ်ကဲ့ပါဆရာ ဟုတ်ပါဆရာ ဘိုင်ဘိုင် 拜。 ကျေးဇူးတင်ပါ